အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာ TV YouTube Channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရေကျွန်တော်ဒီနေ့တင်ဆက်ပေးသွားရင်လည်းနှုတ်ပညာရှင်သတင်းလေးကတော့ပရိသတ်ကြီးများအတွက်သမီးတွေနဲ့မှအတူတူမရှိရင်မပြောလို့ဘဲတော့သွားသမီးတွေပါခေါ်ပြီးအပြင်ထွက်တယ်ဆိုတော့ချမ်းချမ်းရဲ့အကြောင်းလေးကိုပရိသတ်ကြီးများအတွက်တင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာမြန်မာ TV ပရိသတ်ကြီးရေတချင်းကောင်းတွေရဲ့ပန်းရှင်ဖြစ်တဲ့အစိုးရချမ်းချမ်းကတော့ချစ်စရာကောင်းတဲ့သမီး၃ယောက်နဲ့အီတလီနိုင်ငံမှာအခြေချနေထိုင်နေတာပဲဖြစ်ပါတယ်အကြာတိခင်ကမှတမိငယ်ဆုံးလေးကိုမေးဖွာထားတဲ့ချင်ချာအခုဆိုရင်ဂျာမနီပြီဖြစ်ပြီးမိသားစုအလုံးကိုအချိန်ပေးနိုင်ပြီပေါ့ခင်ဗျာဒီတစ်ခါမှလည်းချင်ချာကသူမတို့မိသားစုတွေအလုံးအပြင်ထွက်ညသာစားခဲ့တဲ့အမတ်တရားလေးကိုဖော်ပြလာခဲ့ပါတယ်ဖေဖေတငယ်ချင်းမိသားစုတွေလည်းပါတယ်တမိလေးတို့ဖက်နယ်လေးလက်ဆောင်ပေးတယ်ချစ်စရာလေးအမေတမိလေးတွေနဲ့တနေ့တာဖြတ်သန်းရတာဖျားပေးတယ်ဆိုပါပဲသူများတော့မသိဘူးကိုကတော့တမိတွေနဲ့မှတူတူမရှိရင်မပြောဘူးလူမဆုံးပဲလည်းအပြစ်မထွက်ချင်ဘူးဘွားကိုရေးရှင်းတာပြတ်တမ်းဝင်ရလို့ဖယားကနေတိုင်းကြီးလူတင်ပါတယ်ဆိုပြီးပြောပြလာတာပေါ့ခင်ဗျာချမ်းချမ်းကတော့သူမပေါ်ကသာမကတမိတွေပေါ်မှာလည်းတောင်းဝင်ကြတဲ့ခင်မုန်းကောင်းကြောင့်နေ့ရက်တိုင်းမှာစိတ်ချမ်းသာပျော်ရွှင်နေရတာပေါ့ခင်ဗျာမြန်မာ TV ပရိသတ်ကြီးခင်ဗျာချမ်းချမ်းတို့မိသားစုလေးကိုကြည့်ပြီးအပြိုတွေကူးဆက်သွားမယ်လို့ထင်ပါတယ်ခင်ဗျာ